အဆိုရစစ်တပ်ကနေအရွယ်မရောက်သေးတဲ့ကလေးစစ်သားအယောက်၈၀ကိုပြန်လဲနှုတ်ထွက်ခွင့်ပြုပြီးမိဘအုပ်ထိန်းသူတွေစီလွှဲပြောင်းပေးအပ်ခြင်းအခမ်းအနားကိုအမှတ်၁စစ်ကြောရေးနဲ့တဲခိုရေးစခန်းရန်ကုန်မှာပြုလုပ်ခဲ့ပါဗျာ။ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ကုလစလေတွေ၊ UNICEF, UNHCR, ILO, Save the Children, World Vision စတဲ့အဖွဲ့တွေကကုလစလေတွေအဆိုရအားရှိတွေနဲ့အုပ်ထိန်းသူမိဘတွေတက်ရောက်ခဲ့ပါဗျာ။ တမတော်ကနေနှုတ်ထွက်ခွင့်ပြုတဲ့လက်မှတ်7နှစ်ကနေ16နှစ်ကြာနိုင်ငံသားစီစည်ရေးကပ်ပြားတွေကိုလည်းပေးအပ်ခဲ့ပါတယ်။အခုလွှဲပြောင်းပေးအပ်ပွဲဟာအထမအကြိမ်ဖြစ်ပါတယ်။အစိုးရအသည့်တက်လာပြီးနောက်ပိုင်း2022ခုနှစ်မှာစတဲ့လှုပ်ပေးခဲ့တာမှာပထမအကြိမ်မှာတော့ငါးကလေးစစ်သား42ဦး၊ဒုတိယအကြိမ်မှာတော့24ဦး၊တတိယအကြိမ်မှာ42ဦးစုစုပေါင်း၈ချိန်အတွင်းမှာအရွယ်မရောက်သေးတဲ့ကလေးစစ်သားပေါင်း900ကျော်ကိုလှုပ်ပေးခဲ့ပြီးဖြစ်ပါတယ်ရှင်။